Hello, my name is Lava. The Mopa Design and Yangon School of Interior Design YSiD co-founder of the Kyaw Moe Wai. အခုကျွန်တော်တို့2021ခုနှစ်ဒီဇိုင်းရင်မြန်မာအဝတ်ပွဲကိုပြန်လည်ကျင်းပဖို့အချိန်ရောက်လာပါပြီ။ကျွန်တော်တို့ပြီးခဲ့တဲ့2021ဒီဇိုင်းရင်မြန်မာအဝတ်ပွဲကိုပထမဆုံးအချိန်ကျင်းပခဲ့ပါတယ်။အခုတော့ဒါတပြည့်အချိန်ဖြစ်သွားပါပြီ။အဲ့တော့ဒီဒီဇိုင်းရင်မြန်မာ2021ဒီဇိုင်းရင်မြန်မာအဝတ်ပွဲကိုပထမဆုံးအချိန်ကျင်းပခဲ့ပါတယ်။အခုတော့ဒါတပြည့်အချိန်ဖြစ်သွားပါပြီ။အဲ့တော့ဒီဒီ
ကျွန်တော်တို့ဒါကဒီ special award ခုအနေနဲ့ဘက်ခရီးတစ်ဒီဇိုင်းအဝတ်ဆိုပြီးတော့ကျွန်တော်တို့ဒါကဒီဆိုရှယ်အဝတ်ခုအနေနဲ့ဘက်ခရီးတစ်ဒီဇိုင်းအဝတ်ဆိုပြီးတော့ကျွန်တော်တို့ဒါကဒီစုလေးအနေနဲ့ဆိုရင်ဘာလဲဆိုတဲ့အခါကျရင်ဒီဇိုင်းအမြန်မြန်မာအဝတ်ပွဲလေးကျင်းပရတဲ့အကြောင်းအရာအနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့အမြင်ကျွန်တော်ရဲ့အမြင်အ